နွေမြညာကျော်ပရိသတ်များခင်ဗျာကျွန်တော်တို့နွေမြညာမိုးကောင်းငယ်စီစဉ်ရနေပြီးတော့ပရိသတ်များအတွက်နောက်ထပ်စိတ်ဝင်စားဖွယ်ရာကဏ္ဍတစ်ခုအနေနဲ့ဒါပြီးခဲ့တဲ့ April 3ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ဒါမြန်မာရုပ်ရှင်ထူးချွန်စုပေးဝတ်မှာဆိုလို့ရှိရင်တော့နွေမြညာရှင်တွေရဲ့ရင်ခုန်မှုတွေကလည်းပရိသတ်တွေတည်တဲ့အတိုင်းပဲတကယ်ကိုပဲရင်ခုန်မှုတွေကမြန်ဆန်ခဲ့ပါတယ်ဒီလိုမြန်ဆန်ခဲ့တဲ့အချိန်မှာပဲဒီ2014ခုနှစ်နဲ့2015ခုနှစ်ဒီ Academy 2ဂျွန်စုရအနုပညာရှင်များအနေနဲ့အခုဆိုရင်ဖြစ်ပေါ်နေတဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီ Academy စုဒီရွေးချယ်ပေးမှုစနစ်ပေါ်မှာအနုပညာရှင်များရဲ့အမြင်တွေနောက်ပြီးတော့ဒီအပေါ်မှာပြင်သစ်မပြင်သစ်ဆိုတဲ့အကြောင်းအရာလေးတွေရဲ့နောက်ပြီးတော့ဒီအခုလက်တလောမှာဖြစ်နေတဲ့ဇက်ပုတ်ဇက်ဆောင်ဒီနေရာအပေါ်မှာအခုလက်တလောကြားနေရတဲ့အကြောင်းညာတို့ကိုအနုပညာရှင်အတတ်ပညာရှင်များရဲ့ဒါပြောကြားမှုစကားသံတွေကိုလိုက်လံစုဆောင်ထားတာလေးတွေရှိပါတယ်ပရိသတ်များသိကျင်နေကြလိမ့်မယ်လို့ထင်ပါတယ်အခုပဲတင်ဆက်ပေးကြပါတယ်ရှုစားကြည့်ပေးပါအောင်ခင်ဗျာခံစားချက်ဆိုတော့ရှိကြမှာပေါ့လေဟာခံစားချက်ကသူ့အတွက်ကတော့မှန်မှာပေါ့နော်ကြံနဲ့လုတ်တဲ့အပေါ်မှာတော့မှန်နဲ့မှားလို့ဆိုတော့ကိုကဝေဖန်လို့မရပါဘူးဘာလို့လဲဆိုတော့ဟိုကို့ပညာရမဟုတ်တဲ့အတွက်ဒီဟာတော့တိတ်မပြောချင်ဘူးပေါ့လေခံစားတဲ့လူကတော့ခံစားရတဲ့အတိုင်းပေါ့သူတိတ်မျောလင့်ထားတယ်မျောလင့်ထားတဲ့အပေါ်မှာဖြစ်မလာတဲ့အခါမှာသူ့ရဲ့ပောက်ကွဲမှုဆိုတာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒီအတွက်လည်းဟိုရုပ်ရှင်လောကသားအားလုံးကိုမြစ်တရခံကြနာတော့ဒီကလေးကိုခွင့်လွှတ်ပေးဖို့ပါ။ဒီသူတခါတော့မှားသွားတယ်ပြောတာဆိုတာလည်းမှားသွားတယ်လူဆိုတာတော့မှားရတာပဲနော်။မှားတော့ဟိုအားလုံးကဝိုင်းပြီးတော့ခွင့်လွှတ်ပေးပြီးတော့သူ့ကိုဝိုင်းပြီးတော့ဟိုအားလုံးအားပေးကြမယ်ဆိုရင်သူကလည်းခွင့်လွှတ်ဖို့ဟလာပြောမယ်ဆိုလို့ရှိရင်တော့ဒါတားရွှေကိုထမ်းလာတယ်လို့ပေါ့ကောင်းမယ်လို့မြင်ပါလား။ဒါမနစ်ကလည်းဖြစ်ခဲ့တယ်ပေါ့ဒီနေ့မှလည်းဖြစ်တယ်ဆိုတော့ရှင်းရှင်းလင်းကိုရှင်းရှင်းလေးကိုရှုပ်နေကြတယ်လို့ပဲကိုယ်အနေနဲ့မြင်တယ်အဓိကဒီနေ့မနေ့ကနေ့ရက်မှာဒီ Facebook မှာပေါ့နော်အငင်းပွားအတန်နေစုညာဇုံကတော့ဇက်ဆောင်တဲ့ဇက်ပို့ကိုဒီအကက်ပြက်အဖွဲတွေကမသိဘူးလားဆိုတာမျိုးပေါ့တချို့ကလေးတွေလည်းနားမလဲပဲပြောကြဆိုကြတွေ့ပါတယ်ဒါကကိုရိုဒီမိုကရေစီဒီမိုကရေစီလို့ပြောနေတဲ့ခေတ်မှာတာဝန်ယူမှုတာဝန်ခံမှုဆိုရှိရတယ်အဲ့ဒီသူကဇက်ဖို့ဖြစ်တယ်ဇက်ဆောင်ဖြစ်တယ်ဆိုတာအဲ့ဒီကားကြီးကိုရိုက်တဲ့ Keynote the set ဆိုတဲ့ driver ရဲ့အဲ့ဒီတကားလုံးကိုငွေကြေးစိုက်ထုတ်ရိုက်ကူးပြီးအဲ့ဒီတကားလုံးရဲ့မူပိုင်ခွင့်အဝဝကိုပိုင်ဆိုင်ထားတဲ့ရုပ်ရှင်ထုတ်လုပ်သူရဲ့ကတာဝန်ယူရတာပါသူတို့နှစ်ယောက်ကတာဝန်ယူပြီးတော့သူဒီဇက်ဖို့ဖြစ်ပါတယ်သူဒီဇက်ဆောင်ဖြစ်ပါတယ်ဆိုပြီးတော့တင်လာတဲ့အပေါ်မှာစစ်စစ်ရွေးချယ်ရေးအဖွဲ့ကပြောင်းလဲပြင်ဆင်တတ်မှတ်ခြင်းမရှိတဲ့မူနဲ့ဒီနေ့မှာရွေးချယ်ခြင်းဖြစ်ပါတယ်အဲ့ဒါကိုမနစ်ကလည်းကိုတော့အတန်တန်ရှင်းပါတယ်မိသွားကြတာနဲ့တူတယ်ဒီနေ့လည်းပြန်ဖြစ်တယ်အနုပညာရှင်တယောက်အနေနဲ့ပြောမယ်ဆိုရင်တော့ဥပမာဒီနေ့ကိုအကယ်ဒမီစုရသွားတဲ့ကိုဘေလူဝနဲ့မကုန်းဘုံကိုအဓိကသရုပ်ဆောင်နေရာမှာထားပြီးသားစဉ်းစားရမယ်ဆိုရင်မကုန်းဘုံလေးဒီဒီနေ့စုရသွားတဲ့ဖူဖွေးနဲ့ရှင်ပြန်ပြီးအရွေးခံမှာဖြစ်ပါတယ်ကိုဘေလူဝဒီဒီနေ့အကယ်ဒမီရသွားတဲ့နေတိုးနဲ့ရှင်ပြန်ပြီးအရွေးခံမှာဖြစ်ပါတယ်အဲ့ဒီလိုဆိုခဲ့ရင်ကောသူတို့ရဲ့ရနိုင်တဲ့ရာဂိုင်တော့ကနေမသွားနိုင်ဘူးလားဒီနေ့ရသလိုမျိုးရောရနိုင်ပါမလားရရင်လည်းရနိုင်တယ်ပေါ့ဒါပေမဲ့အခွင့်အလမ်းနေပါမသွားနိုင်ဘူးလားတရုတ်ဆောင်အနေနဲ့ကြည့်ရင်တော့ကိုကအဲ့လိုမြင်မိတယ်အကယ်၍သာကိုဘေလူဝနဲ့မကွန်းဘုံကိုအဓိကစားဆောင်တာတင်လိုက်ရင်မင်းသားမင်းသမီးတွေဆိုတာကဇလန်တစ်ခုမှာသူတို့လုတ်ပိုင်ခွင့်နဲ့တရုတ်ဆောင်ချက်တွေလုတ်ပိုင်ခွင့်အများကြီးရထားတဲ့သူတွေနဲ့အားနေတဲ့သွားရှင်အားနေသွားရင်သူတို့မရခဲ့ဘူးလို့လုံးမလဲကို့အနေနဲ့ကတော့တကယ်ဇက်ဖို့ဆစ်ဆစ်တဲ့အဲ့လိုအကယ်ဒမီစုကြီးစံပေါ်မှာတက်ပြီးပျော်ရွှင်ကြည်နူးနေတာတွေ့ရင်အယမ်းကိုပျော်တယ်သူတို့နဲ့ထတ်တူကိုကတော့တရုတ်ဆောင်တယောက်အနေနဲ့တွေ့ရင်တော့အဲ့လိုစဉ်းစားမိတယ်တတ်မှတ်ထားတဲ့ရှင်းမြင်းရဲ့လွှဲချော်မှုတွေမျိုးဖြစ်နိုင်တာပေါ့နော်ဥပမာကုမ္ပဏီကတတ်မှတ်လိုက်တဲ့အတိုင်းပေါ့နော်ဟိုတရုတ်ဆောင်ဆိုတာဘ ᱹ ူးအဲဇက်ဖို့ဆိုတာဘ ᱹ ူးဆိုတော့ကုမ္ပဏီနဲ့ဒါရိုက်တာတင်ပေးရပါတယ်အဲ့လိုတင်တဲ့အတိုင်းမပေးလို့ပေးလိုက်ပြန်လို့ရှိရင်လည်းလွှဲချော်မှုဆိုတာဖြစ်မယ်အဲ့တော့အခုတင်တဲ့အတိုင်းပေးလိုက်တဲ့အခါကျတော့လည်းအခုလွှဲချော်မှုဆိုတာဖြစ်ခဲ့ရပြီဖြစ်ခဲ့ရတဲ့အတွက်ဒီဟာမျိုးကိုဟိုတကယ်တမ်းဆိုရင်ပေါ့နော်ဟိုကိုဥပေလူဝါကြီးကဒါဟိုအဓိကဆက်ဆောင်ပေါ့နော်အဲ့တော့ဒီလိုမျိုးလွှဲချော်မှုတွေမဖြစ်အောင်လို့ဆိုလို့ရှိရင်လည်းနောက်ကိုဘယ်လိုလုပ်ကြမလဲဆိုတာဒါပြင်ဆင်ဖို့ရှိပါပဲပြင်ဆင်ကြဖို့လည်းလိုပါတယ်
ကျွန်တော်မနိုင်တော့ဒီပြဿနာအခုမှမဟုတ်ပါဘူးကိုယ်ရင်ပေါ့နော်တီတီနဲ့ဒေါ်ကြီးရိခိကလည်းဖြစ်ဘူးတယ်ဖြစ်ဘူးတယ်ဒီပြဿနာအခုမှဖြစ်တာမဟုတ်ပြီးတဲ့အခါကျတော့လွန်ခဲ့တဲ့နှစ်တည်းက Golden Globe မှာ Kate Winslet ကလည်းအဲ့လို supporting နေရာနေပြီးတော့ဖြစ်ဘူးတယ်အဓိကတော့အကိုပြောချင်တာတခုကပေါ့နော်အကိုတို့လူမျိုးတွေကပြိုင်ပွဲတစ်ခုဝင်မယ်ဆိုပြိုင်ပွဲရဲ့စီးမြေစီးကန်းနဲ့ကိုပြိုင်တဲ့ပြိုင်ဘက်ကနေဘယ်နေရာနေပြီးတော့ဂျူပေါ့နော်ဘယ်ဝိတ်တန်းကထိုးရလဲပေါ့ middle weight တန်းကထိုးရလား heavy weight တန်းကထိုးရလားဆိုတော့သိဖို့တော့လိုတယ်အဲ့ဒါမှမဟုတ်ဘူးဆိုရင်ကိုကနေပြီးတော့ object လိုက်ရမယ်ရလက်ထွက်ပြီးတော့မှသိရမှာဟာဒါဒီဒါ heavy weight တန်းကလူက middle weight ဆင်ထိုးတာဆိုပြောလို့မရဘူးရလက်မထွက်ခင်နေရာသူဒီ objection လုံးရမယ်ဒါဒီတရားဝင်တယ်ရလက်ထွက်ပြီးသူမရမှဒါကြီးကို object လုပ်တယ်ဆိုတာကနည်းနည်းလေးတမျိုးဖြစ်နေတယ်အရင်ဆုံးအဲ့ဒီခါကျတော့ဟိုဥပမာပေါ့နော်အကယ်ဒမီဘုတ်ဘွဲဖွဲ့တယ်စီးမြင်းနေဆွဲတယ်ဒီစီးမြင်းကြီးကိုရှီမှန်းနဲ့သိရဲအဲ့တော့တော့ဘာမှမပြောမဲနဲ့သူမရမှပြောတယ်ဆိုတဲ့ခါကျတော့ဟိုမရတဲ့စပြစ်ကြီးကခြင်နဲ့မြေခွေးလိုဖြစ်သွားလိမ့်မယ်လေအဲ့ဒီဟာတော့မကောင်းစရဲကပေါ့နော်မှန်တဲ့အတိုင်းပြောပေါ့နော်ဟိုပေါ့ဒီဘုတ်ဘွဲမှာဘာဖြစ်တယ်ဘာအားနေချက်ရှိတယ်ဒါတွေကစီးမြင်းနဲ့မကိုက်ဘူးဒီဂျာလက်မထွက်ခင်တည်းကပြောအကိုတို့ခဏခဏပြောတယ်သိရမလားအဲ့လိုသဘောမျိုးတော့ဖြစ်စေချင်တယ်လေအဲ့ဒါကပုံပြီးမျှတမယ်လို့ထင်တယ်ဂျာလက်ထွက်ပြီးမှဆိုရင်တော့တိတ်မမျှတဘူးကျွန်တော်ကအစတည်းကကျွန်တော်ဇက်ဖို့ဆိုတော့ဇက်ဖို့စိတ်နဲ့ပဲလုပ်သွားတာပါကျွန်တော်တို့အဲ့ဒါလုပ်မှန်ဖြည့်ရှင်းနေပေါ်ကဖြည့်ရှင်းစရာလည်းမဟုတ်ပါဘူးအဲ့ဒါကလူတယောက်ကအသွေးပူနေပြောတယ်ပြောမှဆိုမှရှိတတ်ပါတယ်ဒါကိုကလူကြီးဖြစ်တဲ့လူအကိုဖြစ်တဲ့လူကအမြဲတမ်းသူ့ခွင့်လက်ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုကျွန်တော်ကချစ်လို့ပါဟောကိုညီလေး तू ကအရေးချင်းအတော်ရှိတဲ့ပုံကွာတနေ့တစ်ချိန်မှာ तू စင်မြင့်မဟုတ် तू တက်ပါလိမ့်မယ်ကတော့မြန်မာနိုင်ငံရုပ်ရှင်စီရင်ရဲ့စေတနာပေါ့။ဘာလို့ဆိုနှစ်တိုင်းနှစ်တိုင်းဟာလားနှစ်ကုန်သွားလို့ရှိရင်ဒီထူးချွန်စုပေးနိုင်အောင်ဆိုပြီးလှုပ်ချင်တဲ့အတွက်ကြောင့်လှုပ်တာ။အဲ့တော့ဒါကတော့ဘာမှပြောစရာမရှိပါဘူး။လှုပ်တာလဲသူတို့စီးနဲ့စနစ်နဲ့လှုပ်တာပဲ။ဒါမှမဟုတ်ဒီလိုချွေရဲမှုလေးတွေဆိုတော့ရှိနေမှာပေါ့နော်။အဲ့တော့အဲ့ချွေရဲမှုလေးတွေကိုခွင့်လွှတ်နိုင်မယ်ဆိုလို့ရှိရင်တော့အားလုံးပိုကောင်းသွားမှာပေါ့။ဒါကတော့အများသဘောဆန္ဒနဲ့ပဲလှုပ်မယ်။တကယ်တော့စစ်စစ်ရွေးချယ်ရေးဖွဲ့ဆိုတာကိုရကအနုပညာရှင်အတက်ပညာရှင်တွေနဲ့ဖွဲ့စည်းထားတာသူတို့ဒီဇက်တစ်ဇက်မှာထုတ်လို့သူကဇက်ပို့လို့တင်ထားမယ်သူဒီအဓိကဇက်ဆောင်ကြီးဖြစ်နေတယ်ဆိုတော့မသိလို့မဟုတ်ဘူးသိတယ်ဒါပေမဲ့ထုတ်လို့သူနဲ့ဒရိုက်တာကဒီလိုတာဝန်ယူမှုအပေါ်မှာဝင်ရောက်ဆော့ဖတ်ခြင်းမပြုလို့တာအဲ့ဒါကိုပြောင်းလဲပြင်ဆင်သတ်မှတ်ခြင်းမရှိတာဥပမာပြောရမယ်ဆိုလို့ရှိရင်အဲ့ဒီကိစ္စကိုစုတွေမကြီးညာခြင်းကလေးကစစ်စစ်ရွေးချယ်ရေးဖွဲ့တွေအကြည်လည်ဆွေးနွေးတယ်နောက်ဆုံးအစ်မအဖွဲ့ဝင်တယောက်ဖြစ်တဲ့ကိုလွင်မိုးကလည်းပြောပါတယ်အကယ်၍သူတို့တင်လာတာဇက်ဖို့ဖြစ်ပြီးသူကအဓိကဇက်ဆောင်ဖြစ်နေရင်ဘယ်လိုလုပ်မလဲလို့မေးပါတယ်အဲ့တော့အဲ့ဒီကိစ္စကိုကိုလွင်မိုးအားရရပဲမှတ်မှတ်ရရပြီးခဲ့တဲ့မတ်လ၄ရက်နေ့ကကဲ2014အတွက်ကော2015အတွက်ကောစီစီအဖွဲ့ဝင်တွေအားလုံးစုံပြီးတော့အဲ့ဒီကိစ္စကိုဆွေးနွေးကြတယ်ဒါပေမဲ့အဲ့ဒီအချိန်မှာကစီစီအဖွဲ့ဝင်တွေကအစတည်းကအများသဘောတူထားတဲ့မူအတိုင်းโปรดิวเซอร์เนี่ยไดเรคเตอร์เนี่ยตาวนอยู่หมู่เนี่ยပဲส่งဖြတ်มั้ยလို့หมู่ฉပြီးส่งဖြတ်ทาပြီးสีสิดลาล่ะနောက်ဆုံးအဆင့်အိတ်ပိတ်ပြီးဥက္ကဋ္ဌထံအတ်တဲ့အဆင့်အောင်ရောက်နေပြီဆိုတော့ဒီအဆင့်ကြာမှာတော့ငကိုရဲ့သဘောတူထားတဲ့หมู่ကိုမပြင်ပါနဲ့တော့ပြင်ခြင်းလဲအစကတည်းကပြင်ပြီးအစအနေလုံနိုင်မှာပြင်ပါဆိုတဲ့သဘောတူညီချက်နဲ့ကဲ၍ပြင်မဲ့ဆိုရင်တော့နောက်နှစ်မှအစအနေစပြင်ဖို့သဘောတူส่งဖြတ်ခဲ့ကြတာဘယ်လိုပြောမလဲဆိုတော့အဓိကတော့ပေါ့เนาะသူတို့တတ်မှတ်တဲ့ဆန်ကြီးဆန်ညုံနဲ့အမှတ်တွေကိုပေါ်တော့ဒီစီးမြေစီးကန်းကိုမသိရင်တော့နည်းနည်းလေးပြောရခက်ပါတယ်။ဘာလို့အကိုတို့နေနေရလဲရှင်းရှင်းပြောရင်အဲ့ဒီအပိုင်းတွေကို clearly မသိရတော့များတယ်။ပေါ်တော့အဲ့ဒီပေါ်မှာအကိုအနေနဲ့ဘာမှသိပြီးတော့ဟိုဝေဖန်ကြံကြံပေးကြလို့တော့မရှိဘူး။သို့တော့ညာလဲပေါ်တော့အခုထွက်လာတဲ့စုတွေဒီပေးရိတ်တက်ကသူတို့မျှော်လင့်ထားတဲ့စုတွေလား။ပေးရိတ်တက်ရဲ့ရင်းနဲ့ဆန်တဲ့ထတ်တူကြလားဆိုတာကသူတို့ရဲ့ဆိုးပြတ်ချက်မှမမှန်ဆိုတဲ့အဖြေနဲ့ကွက်တီဖြစ်ပါလိမ့်မယ်။အဓိကတော့ဟုတ်ပြီ။ပြုတ်ပြန်ပြောင်းလဲတဲ့စနစ်ကိုနောက်နေ့ကျရင်မရတဲ့လူတွေကကြိုက်မလားဒါတော့ရှိရလေအဲ့တော့ပေါ့နော်ဒါကြီးကိုဘယ်လိုလုပ်မလဲဆိုတော့ဝိုင်းဝဲဆွေးနွေးအပြေရှာမယ်ဆိုရင်လေသိထားရှာဒီတိုင်းဆက်သွားမယ်ဆိုလေဒါပုံမလင်လင်ပဲဒါအရှင်းတယ်ဒီနှစ်ချက်တွေကဘာလို့လုပ်မလဲပေါ့စူပေးတဲ့ပုံကိုယ်တွေကတွေ့ကြည့်လိုက်တော့သူတို့လက်ထဲမှာကသူတို့ကအကယ်ဒမီပန်းရှင်တွေဖြစ်တယ်သူတို့ကလည်းရုပ်ရှင်တမိုင်းမှာအမတန်ကြီးကပီးထိုးရမယ့်ပုံကိုယ်တွေလည်းဖြစ်တယ်သူတို့ကိုယ်တိုင်ကနေပြီးစစ်သည်ပြီးရွေးချယ်တဲ့အခါမှာကိုယ့်ဘက်ကနေပြီးဘာမှပြောစရာကမလိုဘူးအမတန်ကောင်းတဲ့အဲ့ဒီကောင်းတဲ့အစင်နာတစ်ခုပါဒါအဓိကတော့ဘာလဲဆိုတော့ဖိတ်စာမရောက်တာပေါ့ဖိတ်စာမရောက်တာဆိုတာ
တော့ဒီ၃ရက်အတွင်းမှာသူတို့လောက်ရတော့ဗောလောက်ရတဲ့အခါကျတော့အကုန်လုံးကိုမိုးရင်ကနိုင်ဗောဒါမလို့အဲ့ည၈နာရီတော့မှာတော့ကျွန်တော်တပည့်လေးဗောနော်ရုပ်ရှင်လုံးကဖုံးမြင့်ဝင်ရဖုံးဆက်ပါလားရှားအကယ်ဒမီတက်မလားအကယ်ဒမီတက်မယ်ဆိုရင်တော့ဖိတ်စာဒီမှာရှိတယ်ဒီမှာလည်းပေးမဲ့လူတွေမရှိတော့ဘူးဒီမှာတော်တော်လေးလည်းဖိတ်စာတွေပုံနေတယ်အဲ့ဒါကြောင့်ကျွန်တော်အကြောင်းကြားတာပါဆိုတော့အဲ့လိုဆိုရင်တော့မတက်တော့ဘူးပေါ့ဒါလေးပဲပြောလိုက်ပါဘာလို့ဆိုတော့ဟိုဖိတ်ကြားခြင်းခံရတယ်ဆိုရင်တော့ဟာကိုရှီကိုလေးလေးစားစားနဲ့ဖိတ်စာရောက်လာတယ်ဆိုရင်တော့ကိုကလည်းလေးလေးစားစားပြန်တက်ရမှာပေါ့အခုကတော့ခင်ဗျတက်ခြင်းဖိတ်စာလာယူပါဆိုတော့အဲ့တော့မတက်တော့ဘူးဒီလိုပဲပြောလိုက်တာပါအဲ့ဒီအပေါ်မှာဒါကဘာလဲဆိုတော့ဟိုအခုလုံနေတဲ့ကိုရဲ့နောက်ကညီတွေညီမတွေပေါ့တိစေခြင်းတဲ့သဘောပါတိစေခြင်းဆိုတာဘာလို့ဆိုတော့တာဝန်နဲ့ဝတ္တရားပေါ့ဟလာငါတို့မှာဖိတ်ကြားဖို့တာဝန်ရှိတယ်ဒါကတော့ငါတို့ရဲ့ဝတ္တရားပဲဟလာမရောက်နိုင်တော့ငါတို့ဖုန်းလေးဆက်ပြီးတော့ပြောလိုက်မယ်တောင်းပန်လိုက်မယ်ဆိုရင်ဒါတစ်မျိုးပေါ့အခုကတော့တက်ချင်လာယူပါဆိုတော့မတက်ချင်ဘူးပေါ့လာလည်းမယူဘူးပေါ့ဒီတိုင်းပဲပြောလိုက်တာပါအဲ့ဒီအတိုင်းပဲ Facebook ကလည်းတင်လိုက်ပါတယ်